အားလုံးပဲမင်္ဂလာပါအရေးပတ်တော့ကျွန်တော် WordPress ကိုကျွန်တော်ရဲ့ကွန်ပျူတာမှာ set up လုပ်ပြီးတော့ဘယ်လိုမျိုး website တစ်ခုကိုဘယ်လိုတည်ဆောက်လို့ရလဲဆိုတော့ဝေမျှပေးသွားဖြစ်ပါခင်ဗျာကျွန်တော်ဒီအပတ်မှာတော့ဒီ WordPress လိုမျိုးပဲဒါနာမည်ကြီးတယ်ဒီ Joomla ကိုတုံးပြုတ်ပြီးတော့ဒီ Joomla CMS ကိုတုံးပြုတ်ပြီးတော့ပဲအဲကျွန်တော်ရဲ့ကွန်ပျူတာမှာပဲ website တစ်ခုကိုဘယ်လိုမျိုးဆောက်လို့ရလဲဆိုတော့ကျွန်တော်ဒီ video လေးမှာရှင်းပြပေးသွားဖြစ်ပါခင်ဗျာကျွန်တော်တို့ကဒါ Joomla ကိုဒါဒီကျွန်တော်ရဲ့ကွန်ပျူတာမှာ install လုပ်လို့ဆိုလို့ရှိရင်အရင်ကကျွန်တော်တုံးခဲ့တဲ့ဒီ SAMPP ပေါ့เนาะဒီ software လေးဒါဒီ software လေးကိုဒါ download ဆွဲပြီးတော့ဒါကျွန်တော်ရဲ့ကွန်ပျူတာမှာ download ဆွဲပြီးတော့ install လုပ်ထားမှာဖြစ်ပါတယ်ကိုယ့်ရဲ့ဒီကွန်ပျူတာပေါ်မူတည်ပြီးတော့ဒီ Windows ဆိုလို့ရှိရင်အဲ့တော့ Windows အတွက် installer လေးကိုဒါ download ဆွဲပြီးတော့ install လုပ်ထားမှာဖြစ်ပါခင်ဗျာကဲဒါဆိုလို့ရှိရင်ကျွန်တော် Joomla ကိုကျွန်တော် install လုပ်ဖို့အတွက်ဒီ Joomla download ဆိုတဲ့နေရာသွားပြီးတော့ဒီသူ့ရဲ့ file ကို download ဆွဲမှာဖြစ်ပါတယ်။သူ့မှာဒီ full package နဲ့ဒီ upgrade package ဆိုပြီးတော့နှစ်ခုရှိပါတယ်။အဲဒါဆိုရင်ကျွန်တော်ဒီ Joomla ဒီ full package ကိုပဲကျွန်တော် download ဆွဲရမှာဖြစ်ပါတယ်။ပြီးကျွန်တော်သုံးတဲ့ Dynamic Desktop ကိုပဲကျွန်တော်စေလိုက်မှာဖြစ်ပါတယ်။အတူရဲ့ဒီ Joomla ရဲ့ဒီ site ကတော့ဒါ 73 MB ပဲရှိပါတယ်။ WordPress နဲ့ဆက်လို့ရှိတော့ဒါဒီနည်းလေးသေးပါတယ်။ PV ဆိုလို့ရှိရင်ကျွန်တော်ဒီ Joomla ကိုဒီခုနကျွန်တော် download ဆွဲထားတဲ့ desktop ကိုတောပြီးတော့ဒီ file လေးနဲ့ကျွန်တော်ဖြည့်လိုက်မှာဖြစ်ပါတယ်။ raw file လေးကိုကျွန်တော်ဖြည့်လိုက်မှာဖြစ်ပါတယ်။ PV ဆိုလို့ရှိရင်ဒါအတူရဲ့ဒီ Joomla ရဲ့ဒါ file name ဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ computer မှာခုန install လုပ်ထားတဲ့ဒီ SAMPP control panel ကိုကျွန်တော်တောင်းလိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကသုံးဆန်အတိုင်းပဲ Apache ရဲ့ MySQL service ကိုကျွန်တော် start လုပ်အောင်ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒါအရေးပတ်ကဒီ WordPress မှာလို့ပဲသူ့ရဲ့ဒီ Joomla အတွက် database တစ်ခုအစောင်းအောင်ဖြစ်ပါတယ်အဲ့တော့ admin ကျွန်တော်တောင်းလိုက်မှာဖြစ်ပါတယ်အဲ့ admin မှာကျွန်တော်ဒီ Joomla အတွက်ကျွန်တော် database အတစ်တစ်ခုကိုကျွန်တော်ဆောက်လိုက်မှာဖြစ်ပါတယ် database name က server.go.io ကျွန်တော်ပေးလိုက်မှာဖြစ်ပါတယ်ပြီးရင်ဒီနေရာမှာကျွန်တော်ဒီ UTF-8 ပေါ့နော်ကျွန်တော်ဒီ Unicode device ကိုလက်ခံတဲ့ဒီ format ကိုကျွန်တော်ယူပေးရဖြစ်ပါတယ်အဲ့ဒီမှာကျွန်တော် UTF-8 general CI ပဲကျွန်တော်ယူပြီးတော့ create လုပ်လိုက်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကဒီ Joomla အတွက်ဒီ MySQL database မှာ database တစ်ခုကို install create လုပ်ပြီးဖြစ်ပါတယ်။အဲ့တော့ကျွန်တော်ခုနဒီ desktop ဒီ desktop မှာရှိတဲ့ဒီဖြည့်ထားတဲ့ဒီ Joomla file လေးကို copy ကူးပြီးတော့ဒီသုံးဆန်အတိုင်းပဲဒီသူ့ရဲ့ဒီသူ့ရဲ့ SAMPP software ရဲ့ဒါ directory လေးကျွန်တော်တော်ရုပ် paste လုပ်မှာဖြစ်ပါတယ်။အဲ့ဒီတော့ explorer တော်လိုက်မှာဖြစ်ပါတယ်။ပြီးရင်HTDOCS တဲ့ကိုအဲ့မှာကျွန်တော် paste လုပ်လိုက်ပါတယ်ကျွန်တော်တို့က install လုပ်ချင်တဲ့ဒီ file ရေ folder ရေကိုဒီ HTDOCS ရေကိုကျွန်တော်တို့ဒါလာပြီးတော့ paste လုပ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က root directory localhost ကနေပြီးတော့ဒီ file ကို call လုပ်ရမှာဖြစ်ပါတယ်အဲ့ကြောင့်အဲ့ဒီရဒီ Joomla ကိုကျွန်တော် rename လုပ်လိုက်မှာဖြစ်ပါတယ်ဒါကျွန်တော် database တွေကဒီနာမည်လေးတိုင်းကိုကျွန်တော် rename လုပ်လိုက်တာဖြစ်ပါတယ်။ကြည့်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ Joomla ကို set up လုပ်ဖို့အတွက် Joomla website ကို set up လုပ်ဖို့အတွက်သုံးစားတိုင်း local host ကိုသွားပြီးတော့ဒီ HTTPS တွေကဒီ folder path ဖြစ်တဲ့ကျွန်တော် rename လုပ်ထားတဲ့ seminar.goo ဆိုတဲ့ဟာကိုကျွန်တော်ဒါရွေးလိုက်မယ်ဆိုလို့ရိုက်လိုက်မယ်ဆိုလို့ရှိရင်ဒါ installation လုပ်ဖို့အတွက် wizard ကိုပေါ်လာမှာဖြစ်ပါတယ်။အပီလို့ရှိရင်ကျွန်တော်ကအဲ့ဒီနေရာမှာကျွန်တော်ကဒီ configuration မှာတော့ဒီမှာကျွန်တော်ဒီ email username password ကတော့3235ကိုကျွန်တော်ရက်လိုက်မှာဖြစ်ပါတယ်ပြီးရင် database နေရာမှာကျွန်တော် corner လို့ဟုတ်တဲ့ကျွန်တော်ဒီ local host
username ya root password plain ba so HTTP ye default username ya cha root ဖြစ်ပြီးတော့ password ကတော့ plain ပဲဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ခုန create လုပ်ထားတဲ့ database ကိုကျွန်တော်ဒီမှာထည့်ရမှာဖြစ်ပါတယ်ပြီးလို့ရှိရင် next ကိုတွားပြီးတော့ဒီ sample data နေရာမှာကျွန်တော်က english နဲ့ကျွန်တော် english ဘာသာနဲ့ဒါဒီ block ကိုကျွန်တော်ဒီထည့်ချင်တာဖြစ်တော့ sample data ကိုကျွန်တော်ဒါရွေးလိုက်မှာဖြစ်ပါတယ်ဒီ email အနေနဲ့အသုံးပြုချင်တာဖြစ်တော့ no ကိုကျွန်တော်ရွေးလိုက်မှာဖြစ်ပါတယ်ပြီးရင် copy ပြီဆိုရင် install လေးလိုက်မှာဖြစ်ပါတယ်ပြီးပြီဆိုလို့ရှိရင်အညာ remove installation folder ဆိုတဲ့ဟာကိုကျွန်တော်ဒါနှိပ်ပြီးတော့ installation folder ကိုdelete လုပ်ပြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ Joomla website ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်ရဲ့ computer ထဲမှာကျွန်တော်တို့က set up လုပ်ပြီးဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က admin အနေနဲ့ original ဆိုလို့ရှိရင်အဲ့ဒီဟာ administrator icon လေးကိုနှိပ်ပြီးတော့ကျွန်တော်က admin နဲ့ဝင်လို့ရအောင်ဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီကိုယ်မှာ menu ထပ်ထည့်ချင်တာနောက်တစ်ခုခုပြုပြင်ချင်တာတခြားဒီ new post တွေပါရေးချင်တာဆိုလို့ရှိရင်အဲ့ဒီနေရာမှာကျွန်တော်ကရေးလို့ရမှာဖြစ်ပါတယ်ဒါဆိုဥပမာအနေနဲ့ကျွန်တော် new article ကိုလိုက်ပြီးတော့ blog post blog post တစ်ခုကိုသိရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကကိုရေးချင်တဲ့ဒီ title ပြီးလို့ရှိရင်ကိုရေးချင်တဲ့ post တွေကိုကျွန်တော်ရေးပြီးတော့ဒီ save လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ website မှာကျွန်တော်ဒါတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာ Okay ကျွန်တော်ဒီ video လေးကတော့ဒီကျွန်တော်ရဲ့ computer မှာဒီ Joomla website ကိုဘယ်လို set up လုပ်လဲဆိုတော့ဝင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ Joomla နဲ့ပတ်သက်ပြီးတော့ဒီ theme နဲ့ template တွေကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ message box မှာပဲလာပြီးတော့တောင်းယူနိုင်ပါခင်ဗျာအခုလိုဒီ video လေးကိုဆုံးအောင်ကြည့်ရှုပေးကြတဲ့တကယ်ကြီးတယောက်ရှိဆိုင်ကိုကျေးဇူးများရွေးတင်ရှိပါခင်ဗျာ